Paraita Giro Alome Minglava, Cele Insider Gani, Jiso like Bare, Paraita Giro, Tine Maro, Tayosan Kinlae, Tamigo, Crony, the Tazi, Chita, Hanga, Sponsor, Pire, Sore, Apoma, Amantai, Topio, Lakere, Janigo, Dinsapi, Duachimare, Tayosan Kinlae, Suragaro, Paraita de Yenge, Boarega, Yinige, Piro, Tatom Yamagale, Tuye, Hata Gari, Ginebe, the Gila Jaraba. တေယောဆောင်ခင်လိုင်ကတော့ဟာတာရုပ်ရှင်လောကရဲ့ဆရာတဆူလို့ပြောလို့ရပြီးတော့တေယောဆောင်မိုင်းမာလေတကယ်ကိုမှကျွမ်းကျင်ပိုင်နိုင်လာပါတယ်တေယောဆောင်ခင်လိုင်ကတော့တေယောဆောင်အပြင်ကိုမှလူရှင်တော်နဲ့ဒါရိုက်တာလေးလုပ်သေးပြီးတော့သူ့ကိုတော့ဟာတာတေယောဆောင်ဖြစ်နေလူတီပုံများချပါတယ် အခုနောက်ပိုင်းမှာတော့ခင်လိုင်ကဟာတာတေယောဆောင်တယောက်အနေနဲ့ကနေသူ့ရဲ့တက်တူးတွေနဲ့လိုက်အောင်လို့လူမိုက်နေရာတွေအရှင်တေယောဆောင်ခန်းနေရာတွေကိုပြောင်းပြီးတော့တေယောဆောင်လာခဲ့ပါတယ်တေယောဆောင်ခင်လိုင်မှာသားရီသမီးတွေရှိပြီးတော့သူတို့တွေကလည်းအနုပညာပိုးပါကြပြီးသူတို့ရဲ့ချစ်စရာကောင်းလှပါတဲ့ရုပ်ရည်လေးတွေနဲ့ပဲအနုပညာလုပ်ငန်းတွေကိုလုပ်ကိုင်ကြပါတယ် သမီးငယ်လေးသစင်ထူးမြင့်ကတော့ဖိုတိုမော်ဒယ်ဆလုပ်ပြီးတော့သူမကိုဇလန်တွဲတွေရိုက်ဖို့ကတော့အမြဲတမ်းလာကန့်လန့်နေကြတာပါ။ဒါပေမဲ့လည်းခင်လိုင်ကတော့သမီးငယ်ရဲ့အိုက်တင်ကဘလို့အခြေအနေမှမသိသေးတဲ့အတွက်ကြောင့်မို့လို့တယောဆောင်ဘိုးကိုတိတ်ခွင့်မပြုတ်တတ်ပဲနဲ့သစင်ထူးမြင့်ကတော့သူမရဲ့အနုပညာဝါဒနာအရတငယ်ချင်းတွေနဲ့အတူတူရိုက်ကူးထားတဲ့ဇလန်တိုလေးတွေကို Facebook စာမျက်နှာပေါ်မှာတင်လေးရှိပါတယ်အခုလက်ရှိထိကတော့သစင်ထူးမြင့်ကဆုံစည်းကွင်းဆိုတဲ့ဇလန်တွဲလေးကိုရိုက်ကူးပြီးဖြစ်ပြီးတော့သစင်ထူးမြင့်ကတော့2018ခုနှစ်အတွက်အကယ်ဒမီထူးချွန်စုပေးပွဲကရွှေကြိုမဲတယောက်အဖြစ်နဲ့ပရိသတ်တွေကစတင်ကြတာပါအခုဆိုရင်တော့သူမကTV ကြော်ညာလေးတွေရိုက်ကူးလာရတဲ့အပြင်ကမှာရီယယ်လီတီရှိုးတွေလည်းရိုက်ကူးလာရပါတယ် ဟိုတလောကတော့စီသူဝင်းတို့နဲ့အတူဒိတ်တင်ရှိုးလေးတွေရိုက်ကူးပြီးတော့ရှိုးပွဲမပြီးခင်လေးမှာပဲသူမရဲ့စီသူဝင်းပေါ်မှာထားတဲ့ခန်းစားချက်တွေကိုယွန်းယွန်းကိုရင်ဖွင့်ပြောပြခဲ့ပြီးယွန်းယွန်းနဲ့စီသူဝင်းတို့ကလည်းကြိတ်ပုံးခုန်နေကြတာကြောင့်အကုန်ဖော်ခံရတဲ့အခါမှာသူမရဲ့တည်နေလဲပါလာခဲ့ပါတယ် တယောဆောင်စီသူဝင်းကလည်းလက်ထက်ရမယ့်ချစ်သူရှိပြီးတော့ဒီလိုမျိုးခန်းစားချက်တွေရှိနေတဲ့သတင်းထုတ်မြင့်လဲဆဲခံခဲ့ရပြီးအချစ်ဆုံးတငယ်ချင်းယွန်းယွန်းတွေကလည်းတငယ်ချင်းဆက်ဆံရေးရတန်ခဲ့ရပါတယ်ဒီနောက်ပိုင်းမှာတော့သတင်းထုတ်မြင့်လဲငြိမ်နေပြီးတော့မကြသေးခင်ကပဲသူမကိုခရိုနီတထေးကြီးတယောက်ကစပွန်ဆာပေးနေတယ်ဆိုတဲ့သတင်းတွေထွက်လာခဲ့ပါတယ်အဲ့ဒီခရိုနီတထေးကြီးကြီးသားဟန်က
ာယုံကြတဲ့သူတွေရှိပေမဲ့တချို့တွေကတော့ရွေးချယ်စရာမိန်းကလေးတွေများရဲ့တာနဲ့သစဉ်ထူးမြင့်လို့အဆင့်ကိုတော့စပွန်ဆာမပေးတော့ပါဘူးလို့တွေးခဲ့ကြပါတယ်။ဒီလိုသတင်းနဲ့ပတ်သက်ပြီးအားလုံးသိအောင်လို့ကြီးတာဟန်ကလည်းရှင်းပြလာခဲ့ပါတယ်။ဦးခင်လိုက်နဲ့တခါတွေ့ဘူးပြီးတော့ခင်မင်းမေသူသမီးကိုတော့တခါမှမတွေ့ဘူးပါဘူးမယုံရင်သွားမေးလို့ရပါတယ်ကျွန်တော်ဒီနေ့ထိဘသူကိုမှလည်းစပွန်ဆာမပေးဘူးဘူးအဲ့တော့ပောက်ကရလျှောက်ပြောတဲ့သူတွေကိုဥပဒေအရအရေးယူပါမယ်ဒီကိစ္စကတော့တစင်ထူးမြင့်ကိုတခြားမင်းသမီးတွေလိုတထေးကြီးရစီခြင်းနဲ့ဖန်တယောက်ကလျှောက်တင်လိုက်ရတာကနေစပြီးတော့ဖြစ်လာတဲ့ပြဿနာတွေဖြစ်ပါတယ်